ြင်ဆုံးကမ္ဘာနိုင်ငံရေးသတင်းတစ်ပုဒ်နဲ့တင်ဆက်ပေးကြပါရစေ။ကမ္ဘာမှာစစ်ပွဲကြီးတွေကြုံနေရတဲ့အချိန်စီးပွားရေးအားပြိုင်မှုတွေပြင်းထန်နေတဲ့အချိန်နိုင်ငံတစ်ခုရဲ့ပြည်တွင်းပြည်ပနိုင်ငံရေးမူဝါဒတွေကအထူးအရေးကြီးတာပါ။အခုဒီအပိုင်းမှာထွက်ပေါ်နေတဲ့နိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါရစေ။ဟာမတ်စ်ဣသရေလစစ်ပွဲနဲ့ယူကရိန်းကိုရုရှားကျူးကျော်တဲ့စစ်ပွဲတွေဟာဒေါ်နယ်ထရမ့်နဲ့သူ့ရဲ့အမေရိကန်ပထမမူဝါဒအိမ်ပြူတော်ကိုပြန်ရောက်တဲ့အချိန်မှာဖြစ်နေမှာပါ Nothing will stop me ခင်ဗျားတို့ပြည်သူကိုပြောထားတဲ့စကားအတိုင်းတည်ဖို့ဘယ်အရာကမှတားလို့မရပါဘူးအမေရိကန်ကိုလုံခြုံအောင်ခိုင်မာအောင်ကျော်ဝအောင်အင်အားကြီးအောင်လွတ်လပ်အောင်ကျွန်တော်တို့ပြန်လုပ်ပါမယ်ထရမ့်ရဲ့အစိုးရတပ်တန်းဟာဇန်နဝါရီလ20ရက်နေ့မှာစမှာဖြစ်ပေမဲ့သူဟာကမ္ဘာခေါင်းဆောင်တွေဖြစ်တဲ့ဣသရေလဝန်ကြီးချုပ်ဘန်ဂျမင်နေတန်ယာဟုယူကရိန်းသမ္မတဗလိုဒီမီယာဇလန်စကီတို့အပါအဝင်ရုရှားသမ္မတဗလာဒီမီယာပူတင်တို့နဲ့ဖုန်းစကားပြောပြီးပါပြီ။ထရမ့်နဲ့သမ္မတပူတင်စကားပြောခဲ့တယ်ဆိုတာကိုတော့ရုရှားဘက်ကညှင်းပါတယ်။ထရမ့်ကစစ်ပွဲတွေကိုအမြန်ဆုံးအဆုံးသတ်မယ်လို့မဲဆွဲထားတာကြောင့်သူဂရီကိုတီအောင်လှုပ်ချင်ပုံရတဲ့အကြောင်းချားစ်ကပ်ချန်လို့လေးလာသူတွေကသုံးသပ်ပါတယ်။ When it comes to the Middle East အရှေ့အလယ်ပိုင်းအရေးနဲ့ပတ်သက်ရင်ပေးမဲ့သတင်းစကားကစစ်ပွဲကိုမြန်မြန်ပြီးအောင်တိုက်လို့ပြောတာဖြစ်နိုင်ပြီးတော့ယူကရိန်းနဲ့ပတ်သက်ရင်တော့စစ်ပွဲကိုရပ်လိုက်ဖို့ပဲဖြစ်ပါတယ်။ဒီစစ်ပွဲတွေရပ်အောင်ဘယ်လိုလုပ်မလဲဆိုတာကိုတော့ထရမ့်ကတေချာမရှင်းလင်းထားပါဘူး။ဒါပေမဲ့လည်းယူကရိန်းကိုပေးတဲ့အမေရိကန်ဒေါ်လာဘီလျံပေါင်းများစွာကိုတော့မကြာခဏဝေဖန်ထားပါတယ်။စစ်ပွဲကိုအမြန်ရပ်လိုက်ဖို့ဆိုရင်ယူကရိန်းဘက်ကအများကြီးရှော့ပေးလိုက်ရမယ်လို့သမ္မတဇလန်စကီကပြောဆိုထားပြီးဒါမျိုးတော့မဖြစ်နိုင်ဘူးလို့ပြောထားပါတယ်။ကျွန်တော်တို့ဒီစစ်ပွဲကိုမြင့်မြတ်တရားနဲ့ပြီးသွားစေချင်ပါတယ်။မြင်မြတ်ဆန်းဆန်းဆုံးသတ်မယ်ဆိုရင်တော့ကျွန်တော်တို့ရှုံးမယ်ဆိုတာလည်းသိကြပါတယ်။ကိုရီးယားကျွန်းဆွယ်မှာတင်းမာမှုတွေမြင့်တက်နေချိန်မှာပဲယူကရိန်းစစ်ပွဲမှာမြောက်ကိုရီးယားကလည်းစစ်သားတွေဆေးလွတ်ကူညီနေတာကြောင့်နိုင်ငံတကာရေးရာမှာကြဲကြဲပြန့်ပြန့်တက်ရောက်မှုတွေလည်းရှိလာနိုင်ပါတယ်။အီရန်ရဲ့လက်ဝေကန်တွေဖြစ်တဲ့ဂါဇာကဟားမတ်စ်နဲ့တာမကလက်ဘနွန်ကဟက်စ်ဘိုလာနဲ့ပါတိုက်နေရတဲ့ဣသရေလဟာလည်းအလျှော်မပေးခေါင်းမာတဲ့ပုံရပြီးဒီအခြေအနေကိုလည်းထရမ့်အနေနဲ့ဂင်တွယ်ရမှာပါ။ဣသရေလဝန်ကြီးချုပ်နေတန်ယာဟုကအခုပါဝင်နေတဲ့အဖွဲ့တွေအားလုံးမှာအီရန်ရဲ့လက်တံနဲ့ချင်းချောက်မှုအန္တရာယ်ကိုကျွန်တော်တို့မြင်နေရပါတယ်။ဣသရေလအတွက်ငြိမ်းချမ်းရေးနဲ့တိုးချဲ့ရေးအတွက်လည်းအခွင့်အလမ်းကောင်းတွေအများကြီးကိုမြင်နေရပါတယ်။အထူးသဖြင့်တရုတ်နဲ့ပတ်သက်တဲ့ကုန်သွယ်ရေးကိုလည်းတင်းတင်းမာမာဂင်တွယ်မယ်လို့ထရမ့်ကကတိပြုထားပါတယ်။ထရမ့်ကိုဂုဏ်ပြုတဲ့သတင်းစကားမှာသမ္မတရှီကျင်းပင်ကကောင်းမွန်တည်ငြိမ်ပြီးရေရှည်ခန်းနဲ့ဆက်ဆံရေးမျိုးထားဖို့တောင်းဆိုထားပါတယ်။ဆီဂျင်ပင်主席指出သမ္မတရှီထောက်ပြပြောဆိုထားသလိုပဲအမေရိကန်နဲ့တရုတ်ကပူးပေါင်းဆောင်ရွက်တာနဲ့အကျိုးရှိမှာဖြစ်ပြီးတော့ထိတ်တိုက်ရင်ဆိုင်မယ်ဆိုရင်တော့နှစ်ဖက်လုံးအကျိုးရုံမှာပါ။လူဝင်မှုကြီးကြပ်ရေးမှာလည်းတရားမဝင်ရွှေပြောင်းတွေကိုအကြီးအကျယ်ပြင်းထန်တန်ပေးမယ်လို့ကတိပြုထားတဲ့ထရမ့်ဟာအရင်ကအမေရိကန်လူဝင်မှုကြီးကြပ်ရေးနဲ့အကောက်ခွန်ယာယီဒါရိုက်တာဟောင်းတောမ်ဟိုမန်ကိုနေဆက်လုံခြုံရေးအကြီးအကဲဖြစ်ခန့်အပ်မယ်လို့ကြေညာထားပါတယ်ခင်ဗျာ